ဖေဖော်ဝါရီလ16ရက်နေ့ကမြန်မာဝိုင်းပြည်လူငယ်တွေနဲ့မြန်မာခေပြန်ကဗျာဆရာတွေပူးပေါင်းစီစဉ်တဲ့ကဗျာရွတ်စုပွဲကိုမြောက်ဒဂုံခွန်ချစ်လမ်းဆောင်အနီးမှာရှိတဲ့မြန်မာဝိုင်းပြည်တနန်းကျောင်းမှာကျင်းပခဲ့ပါတယ်ဝက်စီဇန်လူတူဖြစ်တဲ့ကိုသက်ဆွေကမြန်မာဝိုင်းပြည်အဖွဲ့စတင်ဖွဲ့စည်းခဲ့တဲ့အကြောင်းနဲ့အဖွဲ့ဝင်တွေရဲ့ကိုယ်ရေးအချက်လက်တွေကိုတက်ရောက်လာတဲ့ပရင်တာတွေကိုပြောပြခဲ့ပါတယ်ကျွန်တော်တို့လူငယ်တွေရဲ့ဇနီးကိုပြန်ပြီးတော့အချင်းချင်းအဖွဲ့ညှင့်တင်ပေးတဲ့အစီအစဉ်မျိုးကျွန်တော်လုပ်လာတယ်ဒီကလူငယ်ရဲ့လူငယ်ရောဟိုကျွန်တော်မြန်မာနိုင်ငံအခုလက်ရှိအနေအထားပွင့်လင်းလာတဲ့အခြေအနေမျိုးမှာကျွန်တော်တို့နိုင်ငံကဒီနိုင်ငံတွေကအမိလိုက်ဖို့လူတွေဆွေးဆောင်မှုလို့ကျွန်တော်တို့ဒီမြန်မာ e-graph ကနေပြီးတော့ကျွန်တော်2020ဒီ December မှာကျွန်တော် mass communication ဆိုတဲ့ channel ဆင်းထားတဲ့အခွင့်လူငယ်တွေရနေပြီးတော့ဒီမြန်မာ e-graph program ကိုကျွန်တော်ပြည့်ရပါတယ်ခင်ဗျာအဲ့ဒီအခမ်းအနားကိုကဗျာဆရာများသမဂ္ဂမှကဗျာဆရာမောင်စိန်းညီစာရေးဆရာတစ္ဆာညီတို့ကတက်ရောက်ပြီးအမှားစကားပြောကြခဲ့ပါတယ်တိုင်းပြည်ရဲ့အနာဂတ်ကလူငယ်တွေလက်ထဲမှာဘူးမမိတ်ပြတော်ဘူးကြီးသားပါအမှတ်တရားကလည်းလူငယ်တွေလက်ထဲမှာပဲအဲ့တော့လူငယ်မျိုးဆက်စ်တွေကိုအဲ့တော့မှမေ့တော့လို့မရတဲ့တိုင်းပြည်ကြီးရဲ့ခွာအားကိုလူငယ်မျိုးဆက်စ်တွေကပဲဖတ်ပြရမှာဖြစ်တယ်88လူငယ်တွေကမျိုးဆက်ចောင်းသားတွေသူတို့ကမြေကိုနိုင်တို့ကိုကိုကြီးတို့ပါလူငယ်ဆိုမယ်လဲအဲ့ဒီတော့ကသူတို့ကလူငယ်အခုဆို50ပေါင်းကြီးဖြစ်ကုန်ပါအဲ့သူတို့တွေကအရင်ထဲကတွေ့လိုက်သိလိုက်တော့လူကြီးကြီးတွေလူငယ်လည်းရှိတယ်မရင်းနှီးတဲ့လူတွေလည်းရှိတယ်မြန်မာခေပြန်ကြပြတွေနဲ့ရသစာပေတွေအပေါ်လူငယ်တွေစိတ်ဝင်စားလာစေဖို့ရည်ရွယ်ပြီးတက်ရောက်လာတဲ့ကြပြဆရာတွေကကြပြတွေကိုရွတ်ဖတ်ခဲ့ကြပါတယ်။ဒီနှစ်သုံးခုကိုဖြတ်သန်းခဲ့ပြီးတော့လူတွေကမျက်ရည်တွေကအားဖြင့်ခါးစည်းလုံးနေသေးတယ်။မိန်းမတစ်ယောက်ပေါ့ရိုက်ခတ်နေတဲ့ဖိုင်းတွေကဒီနေ့အချိန်မြတ်သေးဘူး။ဘိုးအောင်ကျော်နဲ့သခင်အောင်ဆန်းလေတခါတော့ကလူငယ်ခေတ်စနစ်သစ်ပင်မှာတူရဲကောင်းတွေတီးခဲ့တယ်ပြီးတော့တစ္ဆပောက်တွေလည်းပွင့်နေတယ်။ဖယားမတ်လို့ပိုးဝယ်ပါတယ်။ဖွတ်တော်မှလဲပြီးတော့ပို့လိုက်ရတယ်။ဒီလိုပါရဲ့။အဘမဟာဂရိဖွတ်ကြီးဆိုတော့တောင်ဖို့တသိလေးပါမနေနဲ့ဘူးမဟုတ်ဘူး။ဒီအခမ်းအနားကိုမြန်မာဝိုင်းပြည်အဖွဲ့ကဒုတိယအကြိမ်မြောက်စီစဉ်ကျင်းပတာဖြစ်ပြီးပထမအကြိမ်ကြပြရွတ်စုပွဲကို2021ခုနှစ်နိုဝင်ဘာလ28ရက်နေ့ကပန်ဆိုရန်ပကြီးပြခန်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။